အားလုံးပဲမင်္ဂလာပါအင်းမြင့် education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G5 သင်ယူအခန်း9ရဲ့ lesson 6ဖြစ်ပါတယ်ဆရာတို့ပု္ပ္ပစာနံပါတ်5ရဲ့နံပါတ်ခါခွေးကိုဆက်လက်လေ့လာလိုက်ရအောင်ပါနံပါတ်ခါခွေးမှာ2နဲ့3ရဲ့အငယ်ဆုံးပုံစာတိုးကိန်းကိုလိုချင်တာပဲဖြစ်ပါတယ်ပေးထားသောကိန်းစုံတွေဤအငယ်ဆုံးပုံစာတိုးကိန်းကိုလိုချင်ရင်ပုံစာတိုးကိန်းသိရပါမယ်ပုံစာတိုးကိန်းကိုလိုချင်ရင်ကိန်းတစ်ခုချင်းစီဤစာတိုးကိန်းကိုသိရပါမယ်ထို့ကြောင့်နှစ်ဤစာတိုးကိန်းကိုပြောပါဆိုရင်နှစ်လီဆိုပါမယ်နှစ်လီဆိုတဲ့အခါမှာဆရာတို့3ညာလေးထည့်ပေးလို့ရပါတယ်နှစ်3ညာလီ3ညာပါနှစ်တလီ2ပါနှစ်2လီ4ပါနှစ်3လီ6ပါနှစ်4လီ8ပါso on ပဲဖြစ်ပါတယ်3ဤစာတိုးကိန်းကိုလိုချင်3လီဆိုပါမယ်3 3ညာလီ3ညာပါ3 2လီ6ပါ3 3လီ9ပါ3 4လီ12ပါ3 5လီ15so on ပဲဖြစ်ပါတယ်ကိန်းတစ်ခုစီဤစာတိုးကိန်းသိရင်ဘုံစာတိုးကိန်းရှာပေးလို့ရပါပြီဆရာတို့3ညာတူပါတယ်ပြီးရင်6ဤဇာတိုကိန်းအားလုံးတူပါတယ်6တက်လီ6ပါ6နှစ်လီ12ပါ6 3လီ18ပါso on နောက်မှာမြောင်များစွာရှိပါတယ်နှစ်နဲ့3တို့ဤအငယ်ဆုံးဘုံစာတိုကိန်းပဲဖြစ်ပါတယ်အငယ်ဆုံးဘုံစာတိုကိန်းကိုလိုချင်ရင်ဘုံစာတိုကိန်းထဲမှာရှာပေးရပါမယ်ဘုံစာတိုကိန်းထဲမှာ3ညမဟုတ်တော့အငယ်ဆုံးကိန်းဒီအငယ်ဆုံးဘုံစာတိုကိန်းပဲဖြစ်ပါတယ်ထို့ကြောင့်နှစ်နှစ်3တို့ဤအငယ်ဆုံးဘုံစာတိုးကိန်းကိုပြောပါဆိုရင်6ဖဲဖြစ်ပါတယ်ယနေ့သင်ကြားပေးခဲ့တဲ့သင်ကြားရေး lesson ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ